အားလုံးမင်္ဂလာပါ UK MSTA Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ် Champion ပြည်သက်တီအားလုံးမင်္ဂလာပါဒါ Borussia Dortmund ရဲ့ဒါဂန်ဝင်ကစားမလို့ပြောရမယ် Marco Reus ကတော့ယာဒီကိုမာကလပ်တင်းကနေထွက်ခွာတော့မှာဖြစ်ကြောင်းအတည်ပြုလိုက်ပြီးယာဒီကိုမာစာချုပ်တက်တန်းကိုဆုံးတော့မယ်အသက်34ရွယ်ရှိတဲ့ Marco Reus ကဒါ Munchen Gladbach ကနေ Borussia Dortmund ကို2012ခုနှစ်မှာပြောင်းရွှေ့လာတာဖြစ်တယ်ဆိုတော့သူရဲ့ကစားမဘွားစတာကဒါ German Club အသင်းငယ်လေးကစတယ်အဲ့ကနေမှ Munchen Gladbach ကို2009ခုနှစ်မှာရောက်တယ်နောက်3နှစ်ကစားပြီးတော့ Borussia Dortmund ကိုရောက်လာတယ် Dortmund ကိုရောက်လာတဲ့အချိန်ကစပြီးတော့ဗောလေဒါအဲ့တုန်းကဒါ Borussia Dortmund ကိုရောက်လာတဲ့အချိန်မှာသူရဲ့တန်ကြီးကပေါင်ဒါ Euro 18.3 တန်းတိပေးရတယ်အဲ့မှာတော့မှန်နဲ့အခုဒါ12နှစ်အထိလက်တွဲခဲ့ပြီးတော့ယာတီကောမှာလမ်းခွဲဖို့ပေါ့လေဒီနေ့ယာတီအစတည်းကသူကလမ်းခွဲဖို့စဉ်းစားထားတယ်ဒါပေမဲ့ကလပ်နဲ့သူတနစ်တက်တန်းထပ်တိုးဖို့နောက်ဆုံးမှာသဘောတူညီမှုရတယ်သူရဲ့အသင်းကောင်းဆောင်လက်ပတ်ယာတူကိုဆွတ်လွတ်ပေးလိုက်ပြီးတော့ဒါလက်ရှိမှာဆိုရင် Borussia Dortmund ကအသင်းကောင်းဆောင်အဖြစ် Marco Reus က Rice ကထွက်လိုက်ပြီးတဲ့အချိန်မှာဒါ Emre Can ကိုအသင်းကောင်းဆောင်ပေးတယ်နောက်ကိုသမားခိုဘယ်ကဒုတိယအသင်းကောင်းဆောင်နဲ့ Nicolas Sulis ကတတိယအသင်းကောင်းဆောင်ယူတယ်ဆိုတော့ Marco Reus က Okay ငါ Now Generation အတွက်ငါဖယ်ပေးဖို့သင့်ပြီတော့ဒီသင်းကိုတခြားသူကပို့ဦးဆောင်သင့်ပြီးတော့ငါကဘေးကနေပဲ support လုပ်ပေးမယ်ဆိုတဲ့ပုံစံမျိုးကျွန်တော် Marco Reus နဲ့ပတ်သက်လို့ဘောလုံးလောကမှာကံဆိုးဆိုးကစားမဆိုသူပဲတကယ်နိုင်ငံတကာပွဲကြီးတွေသွားကန်ဒီတိုင်းမှာလွေးစင်အသင်းနဲ့ကံမဆက်ပဲနဲ့အမြဲတမ်းဒဏ်ရာတွေကြောင့်လွေးချော်ရတယ် ACL ဒဏ်ရာဖြစ်သွားလိုက်ဒါဒုဒဏ်ရာဖြစ်သွားလိုက်သူ့ဘဝတကယ်ကိုကံဆိုးတာဂျာမနီလွေးစင်အသင်းတွက်ဒါ2017ထဲမှာသူစတာနော်စုစုပေါင်းဂျာမနီအတွက်13နှစ်သူကစားတယ်ဒါပေကံဆိုးကျင်တော့သူပွဲကစုစုပေါင်း48ပွဲပဲကစားပြီးတော့15ခုတွင်းထားတယ်။ဘာကြောင့်လဲဆိုတော့သူကစားမဘွားမှာလေဝေးစင်သူကတကယ်ကိုအရေးကြီးတဲ့ပွဲစဉ်တွေအကုန်လုံးကိုလွတ်သွားတယ်။ဆိုတော့ဒါ Borussia Dortmund တို့က424ပွဲကစားတယ်။168ခုတွင်းနဲ့12ရာသီတွင်းမှာ Dortmund တို့က292ပွဲကစားပြီးတော့118ခုတွင်းနဲ့ဆိုတော့ဒီနှစ်ရာသီမှာတော့38ပွဲမှာ9တွင်းနဲ့အမှန်တမ်းပြောရင်သူကအရင်သွေးရှိတဲ့ကစားမတယောက်ဖြစ်ပြီးတော့ဂျမီလေဝေးစင်အသင်းမှာ48ပွဲမှာ15ခုဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့လေသူ့ဘွားကလေဝေးစင်အသင်းကို2017မှာစပြီးရွေးခံရပြီးမဲ့သူ့ရဲ့ debut ကိုစတာက2012မှာစတာအဲ့သူ့ရဲ့ debut 2012မှာစပြီးတော့မှဒါ November 2021 November မှာနောက်ဆုံးပေါ့လေလက်ချက်ရှိတဲ့ကစားခဲ့တဲ့ပွဲမှာသူနောက်ဆုံးပါတယ်ဒါပေမဲ့ကျွန်တော်သူ့နဲ့ပတ်သက်လို့တကယ်စိတ်မကောင်းဖြစ်တာကဒါ2013ခုနှစ်ကဥရောပ Champion League Final မှာ Mario Gosens နဲ့ကျွန်တော်တို့ဘောလုံးလောကမှာစပြီးတော့မျိုးလုံးမျိုးဝါထင်ထင်စပြီးတော့သတိထားမိတာ Borussia Dortmund ရဲ့အစောပိုင်းအတွဲပေါ့လေ Mario Gosens နဲ့ဒီ Marco Reus ရဲ့အတွဲအဲ့နှစ်ကအဲခိုက်ကွန်ဒိုဂန်ကကွန်းလင်မှာရှိတယ်တိုက်စစ်မှာ Lewandowski ရှိတယ်ကိုသမားကဒီ Valderrama အပါဝင်တကယ် quality player တွေနဲ့ Dortmund ဟာ Jurgen Klopp အသင်းနဲ့အကောင်းဆုံးထွက်ခဲ့တာအဲ့ကနေမှ Champions League မှာသူဒုတိယပဲရတယ်ဒါ Borussia Dortmund က final မှာ Arjen Robben ရဲ့နောက်ကျကို Mario Mandzukic ရဲ့ goal နဲ့ဒါ 2-1 နဲ့သူတို့ရှုံးတယ်ဂွန်ဒိုဂန်က penalty ခံတယ်ဒါအဲ့မှာပြီးသွားတာပေါ့လေဒါပေမဲ့2014ခုနှစ်တကယ် World Champion ဖြစ်မဲ့ Germany အသင်းကိုရွေးချယ်ခံရပြီးပြီး Germany မှာလည်း first fight ကစားမှဖြစ်ရွေးထားတယ် Jurgen Klopp ကရွေးထားရင်းနဲ့မှဒါကမ္ဘာဖလားတွားကန်ဒီဒါခြေစမ်းပွဲမှာကစားရင်းဒုတင်ရရသွားတယ်ဒုတင်ရလို့ Marco Reus ကစားမှဘွားတကယ်ကိုကန်ဆိုးတာအဲ့မှာ Euro Champion ကမ္ဘာဖလား Champion ဖြစ်မဲ့ Germany အသင်းမှာသူကြံခဲ့ပြီးတော့အဲ့တက Germany က Argentina ကိုအချိန်ပိုမှာတကူကွန်ရှင်နိုင်ပြီးတော့ World Champion ဖြစ်သွားတယ် Marco Reus ကစားမဘွားတော်တော်ကန်ဆိုးတာအဲ့မှာသူဘွားရဲ့ highest ever ဒါ individual supplier ရဲ့အသင်းလိုက် supplier ရမယ်အခွင့်အရေးဆုံးရှုံးသွားတယ်နောက်ဒီ2018မှာသူပြန်ရွေးခံရတယ်ဂျာတွေကနိုင်ငံတကာပြန်ပွဲကြီးရောက်ခံဒီတိုင်းမှာ Marco Reus က injury နဲ့လုံးပန်းရင် Borussia Dortmund ရဲ့တတော်ရှိကစားမဘွားကနေ12နှစ်အကြာမှာဒါလမ်းခွဲဖို့ဆုံးဖြတ်ပြီးတော့နွေရာသီကိုဒါသူစောင့်နေပြီပေါ့လေအခုMarco Reus ရဲ့ option က major league ကိုပဲသွားမှလားတခြား big club တွေကိုသွားမလဲအခု major league club တွေကတော့သူ့ကိုတောက်လျှောက်ကြည့်နေပြီးတော့ခေါ်ယူဖို့စိတ်ဝင်စားတယ်လို့သတင်းတွေဖော်ပြထားတယ်ဆိုတော့ကျွန်တော်ဘောလုံးလောကရဲ့နောက်ထပ်ဂန်ဝင်ကစားမတစ်ယောက်ဖြစ်တဲ့ Marco Reus ကDortmund ကိုထွက်ကနေထွက်ခွာဖို့ဆုံးဖြတ်ခဲ့ပြီးတော့ဒါ12နှစ်ကြာသူ့ရဲ့ကစားမပွားကိုအဆုံးသတ်ပြီးဖြစ်ပါတယ်အားလုံးအကျေးဇူးတင်ပါတယ်Marco Reus နဲ့ပတ်သက်လို့ဘလုံးပြည့်တက်ပြီးဘာတွေမှတ်မိကြလဲဘာတွေရှိကြလဲကိုယ့်မှာမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်